ပြဒါဟလိုမင်္ဂလာပါရွှေမြည့်ကျွတ်ချန်နယ်ကနေကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တင်ဆက်ပေးမယ့်စာအုပ်လေးကတော့အစာကိုငန်းကြီးသရန်ဆိုတဲ့ဗုဒ္ဓစာပကြီးဇာတ်လမ်းလေးတစ်ပုဒ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်စာအုပ်လေးကိုတင်ဆက်ခင်မှာကျွန်တော်တို့ရဲ့ YouTube Channel လေးကို Like and Subscribe နှိပ်သွားပေးကြပါအောင်တောင်းဆိုချင်ပါတယ်ဒါရောအားပေးတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်ဘာယာနဒီပြည်၌စားကောင်းတောက်ပေါ်ရာများကိုခုံမင်နှစ်သက်စွာစားတတ်သူတရေသာသူရှိလေတဲ့ဒီနေ့တော့အမဲပေါင်နေသားကြော်နဲ့စိတ်ဥအစားတော့ချက်ပေးစမ်းစဖို့မူစဖို့မူမှာတထေးလိုကြတနေ့ကိုဟင်းကွက်50အပြင်အထူးဟင်းလျာများကိုလည်းချက်ပြုတ်ပေးရတယ်အင်းတထေးမို့တို့တော်တော့တယ်တာမန်လူဆိုရင်တော့ဈေးဘူးနဲ့မောရကြီးရဲ့စဖို့မူမှာတထေးအတွာမမောမပန့်ချက်ပြုတ်ပေးရသည့်အပြင်တရိษံလေးများကိုချစ်တတ်သူဖြစ်ပြီးစာကလေးခိုတို့ကိုလည်းအစာမပြတ်ကျွေးမွေးလေတဲ့မင်းတို့ကဆန်စပါးပဲဒါပဲစားတတ်တာကိုကွာလူတွေတို့စားတတ်ရင်တထေးပွဲတော်ကြတဲ့ဟင်းတွေနဲ့တဝကြီးကျွေးကျင်ပါတယ်ကွာစဖို့မူးမှာသူ့ဤစဖို့ဆောင်နိုင်ခိုလေးများနေနိုင်ရန်ခိုတိုက်လေးများလုပ်ပေးထားတယ်ကဲမိုးလေလဲလုံပြီးအေးအေးဆေးဆေးနေကြပေတော့စပိုးဆောင်တွင်နေသောခိုအတိုက်ထဲ၌ဖျားလောင်းခိုတောင်ရှိလေတဲ့ထိုဖျားလောင်းခိုဟာသူတစ်ပါးပေါ်ကျဉ်တာတက်ပြီးအစာကိုအာသာငန်းငန်းလူယူစားတော့ခြင်းမပြုခြင်းတနေ့သောအခါလွန်စွာဆက်ဆုတက်သောကြီးတစ်ကောင်သည်စပိုးမူးချက်ပြုတ်နေသောစပိုးဆောင်ပေါ်မှနားယင်အင်းစပိုးမူးတော့ဘာတွေချက်ပြုတ်နေလဲမသိဘူးအနာသွက်ကြည့်မှထောက်တန်းပေါ်မှာလှမ်းကြည့်လိုက်တော့ကြီးကမှတရေယူသွားတယ်ဟာကြည်စံအသားငါစုံလင်လှပါလားနီနီရဲရဲနဲ့အမဲသေးကြီးကလည်းစားကျင်စရာအိုးဒီဘက်ကငါးကြိုကြီးကလည်းဖဲ့စားလိုက်ရရင်စိမ်ပဲဟုတ်ပြီဒါတွေကိုနေ့တိုင်းစားဖို့ငါဘယ်လိုလုပ်ရမလဲနေ့တိုင်းစားရဖို့ဒီမှာနေရဖို့အရေးကြီးတယ်ဒီမှာနေရဖို့ကလည်းဒီမှာနေတဲ့သူတူဦးနဲ့ပေါင်းတင်ထားမှဖြစ်မှာကြီးကလည်းဟိုဟိုဒီဒီရှာဖွေကြည့်တော့ကခိုအိမ်ထဲမှထွက်လာတော့ဖျားလောင်းခိုကိုတွားတွေ့လေတဲ့ဟုတ်ပြီဒီခိုနဲ့အပေါင်းနဲ့လှုပ်ထားမှဖြစ်မယ်ကြီးကလည်းဖျားလောင်းခိုကိုချောင်းကြည့်နေပြီဖျားလောင်းခိုအစာစာထွက်သွားသည်ကိုမြင်သည်နဲ့ကြီးကလည်းနောက်မှလိုက်လေတော့တဲ့ဟင်ဝင်ရောမှဖျားလောင်းခိုလည်းကြီးကတကောင်အနောက်မှတကောက်ကောက်လိုက်နေသည်ကိုမြင်တော့ခါကြီးကိုမေးတာပေါ့အသင်ကြီးကကျွန်ုပ်နောက်ကိုဘာကြောင့်လိုက်နေရသလဲတင်းအမူအရာအိမ်နေရှိပုံကိုသဘောကျ၍လိုက်ရခြင်းဖြစ်ပြီးတင်းနဲ့အဆွေခင်မွန်းလည်းဖွဲ့လိုပါတယ်အဆွေဖွဲ့လိုကရပါတယ်ဒါပေမဲ့တင်းတို့စားသောအစာနဲ့ကျွန်ုပ်စားသောအစာမှာလုံးဝမတူညီပါတင်းတို့စားသလိုစားပါမယ်နောက်ပြီးအသင်ကိုလည်းအလုပ်ကြွေပြုကျင်ပါတယ်တပည့်ခံခွင့်ပြုပါကောင်းပါပြီလေစိတ်ကောင်းရှိသောဖျားလောင်းကိုမင်းလဲကြီးကန်ကြီးလှည့်ဖျားမှုကိုမသိပဲမိတ်ဆွေအဖြစ်လက်ခံလိုက်ပြီးသူတို့ခုများနေသောစပိုးဆောင်၌လက်ခံလိုက်တဲ့နောက်နေ့မှစ၍ဖျားလောင်းအစာရှာထွက်လင်အတူလိုက်ပါကပဲစပါးထမင်းစေးတို့ကိုစားဟန်ပြု၍ဖျားလောင်းကိုမင်းယုံကြည်အောင်နေပြလီတော့တဲ့ဒီပဲနဲ့ကောက်နှံတွေကငါအစာမှမဟုတ်ပဲဗိုက်စားလိုက်တာကောင်းငင်၌ပြန်ဝဲနေရမှာဖျားလောင်းကိုမင်းမသိအောင်မြေပြင်မှာနောက်ချီပုံကိုတွေ့ပြီးဟေးနောက်ချီပုံထဲမှာပိုးပေါင်တွေကိုအလစ်မှာတွားစားလိုက်မှကြီးကန်းမှာဝန်းပေသွားပြီဖြစ်သည်ဖြင့်ခက်တီတီနဲ့ဖျားလောင်းခုံမင်းကိုတရားဟောလိုက်သည်ဤအသိန်ခုံမင်းအစာဒီလောက်စားရရင်တော်သင့်ပါပြီဝမ်းပိုက်ဤအတိုင်းရှိကိုတိဖို့ကောင်းပါတယ်အစာကျူးရင်မကောင်းပါဘူးယခုမိုးပိန်ချုပ်တော့မယ်အတိုက်ကိုပြန်ကြရအောင်ဖျားလောင်းခုံမင်းနဲ့အတူစဖို့ဆောင်တို့အတူတူပြန်ခဲ့ကြတယ်စဖို့မူလည်းခုံးထဲမှာကြီးတကောင်ကိုတွေ့ရ၍အံ့ဩသွားပြီသူခမများသင်ကွဲပြီးတော့ဒီကိုရောက်လာတာသနာပါတယ်လေငါခိုရဲ့ဖော်ပဲလေသူ့အတွက်ကြီးအိမ်လေးဆောက်ပေးအောင်မကျဏတက်တော်စဖို့မူကကြီးတိုင်လေးတစ်ခုပင်ပြုတ်လုပေးသည်ကြီးကမှလွန်စွားမှပျော်ရွှင်နေလေသည်ဟင်ငါ့ကိုအတိုက်တောင်လှုပ်ပြီးနေတယ်ဟင်နောက်နေ့ကစပြီးအသားငါမပြတ်တီးရတော့မယ်ကြီးကမှလေးရက်ခန့်ဖ
ဖျားကခုံမင်းနဲ့အတူအစာရှာထွက်လေသည်ယုံအောင်တော့အယုံသွင်းရမယ်မိတ်ဆွေခုံမင်းဒီနေ့တော့အရှိတ်ကိုသွားကြရအောင်မိတ်ဆွေကြီးသဘောပါပဲငါးရက်မြန်းနေရောက်တော့အခါနက်နက်စောစောစီစီစပ်ဖို့မှုလဲထုံးစံအတိုင်းတထေးကြီးတော့ဈေးမအမဲကြက်ဘဲဝတ်ငါးမျိုးစုံတော့ဟင်းလျာတို့ကိုဝယ်ယူလာ၍စပ်ဖို့ဆောင်ဤစပွဲကြီးပေါ်၌ဖြန့်တင်ထားလိမ့်ဟူဈေးဝယ်ရတာချွေးကိုပြန်သွားတာပဲရေတွင်းမှာရေတမောက်နှမောက်လောက်ချိုးမှပြီးမှတထည့်အတွက်အကောင်းဆုံးဟင်းတွေချက်ရမယ်စဖို့မှုလဲရေစင်းတို့ထွက်သွားလေသည်ထိုချင်းရာကိုမြင်တော့ကြီးကန်လဲအခွင့်ရေတစ်ခုရသာသလိုဝမ်းသာသွားဤဟင်းကြည်စမ်းအသားငါးတွေကိုကြည်ရင်ကြည်ရင်တရေယူလာပြီအပြက်တီးရတော့မယ်အတိုက်ထဲမှာကြည်၍ကြံစီနေစဉ်ဖျားလောင်းခုမင်းကကြည်အတိုက်ကိုရောက်ရှိလာပြီအတင်ကြီးအဲ့ရမှာထတော်လေအစာရှာထွက်ကြရအောင်ထိုကအကြံစီနဲ့ကြည်ကအိုးအတင်ခုမင်းကျွန်ုပ်ဘိုက်တဲကထိုးထိုးအောက်ပြီးတော့အစာမကြည်ယောဂဖြစ်နေတယ်ဒီနေ့တော့တင်မဲ့တော့ပါတော့အဆွေကြီးတို့မိသည်အစာမကြည်ချင်းဟူ၍မရှိပါဘူးတင်တို့ဤဝန်းနိုင်စီမီကဲ့သို့ဝန်းတွင်းလောင်ကျွမ်းအားကောင်းသဖြင့်မိသည်အစာမစို့ကြည်လွယ်ပါတယ်အသင်ခုံမင်းမသိပါဘူးလေကို့ယောဂအကြောင်းကိုပဲသိပါတယ်ထိုခိုင်းဖျားလောင်းခုံမင်းလည်းစပိုးဆောင်ကိုလှမ်းကြည့်လိုက်တော့အခါစပွဲကြီးပေါ်၌ချက်ပြုတ်ပြန်ပြင်ဆင်ထားသောအမဲသားငါတို့ကိုတွေ့သွားပြီအိုးအဆွေကြီးကငါနဲ့သာအစာရှာလိုက်ခဲ့ပါတင်းအစာဖြစ်တဲ့အမဲသားငါတို့ကိုတင်းမြင်နေပြီမဟုတ်လားတင်းမပြုတ်တဲ့ညီကိုတင်းမပြုတ်ထိုက်ပါတင်းငါနဲ့သာလိုက်ခဲ့ပါထိုခါကြီးကလည်းသူ့ကြံစီကိုကြိုတင်သိနေသောခုံမင်းကိုဒေါသထွက်ပြီးခက်တံစွာပြောလိုက်မိ၏အသင်ခုံမင်းတင့်မသာတော်လောကျွန်ုပ်မလိုက်ဘူးကောင်းပါပြီလေမမေ့မလျော့ပဲနဲ့နေရစ်ပေတော့ခုံမင်းထွက်သွားပြီကြည်လေအစာအစာရန်ကြံစီတော့၏ခိုစုပ်လာပြီးတော့တရားဟောနေတယ်သူ့ကိုပြောရတာနဲ့စဖို့မှုပြန်လာရင်ဘာမှလုပ်လို့မရတော့ဘူးပြောနေကြတယ်ကြည်ကန်းလည်းအတိုက်မှထွက်၍တချိန်တို့အမဲငါသားတို့ကိုပုံထားရာသပွဲကြီးပေါ်သို့ထိုးဆင်းလေတယ်ပထမအမဲသားကိုချီ၍ပြေးတံကြံတော်လဲရွှေငကြင်းကြီးကိုတွေ့လိုက်ရပြီအိုးအချိန်ကတိတ်မရဘူးငကြင်းသားစားရရင်ကောင်းမယ်အမဲသားကိုပြန်လွတ်ချပြီငကြင်းကိုချီပြန်ကြီးအိုးဟိုမှာဝတ်သေးကြီးစားလိုက်ရရင်ကောင်းမှာတဖန်ငကြင်းကိုပြန်ချ၍ဝတ်သေးကိုချီပြန်ကြီးဒီတခါလေစိတ်သားနီနီရဲရဲကြီးကိုမြင်တော့စိတ်သားမစားရတာကြာပြီဝတ်သေးတုံးကိုပြန်ချပြီစိတ်သားတုံးကိုကိုက်ချီတမ်းမာတော့စဖို့မှုဤလက်တစ်ဖက်ကကြီးငန်းဤလက်မျိုးကိုဖမ်းဆုပ်ကင်လိုက်ချီတော်သည်ကြီးရုပ်တမငါနောက်ကနေချောင်းနေတာကွနစ်လို့ရုံမာတဲ့ကောင်ကိုပညာပေးရမယ်ငါမှာတော့တနာလို့နေစရာလေးပေးရရတာဒင်းကဒီယုံမြင်လို့ဒီချုံဒီချုံတွင်တာကိုစဖို့မှုလေကြီးကန်းကိုအစိမ့်လိုက်အမွှေးမြကိုပြောင်းအောင်နှုတ်လေတယ်။အောင်မလေးပြနားလာပါပြီပြ။နာစမ်းနာအောင်လောက်တာကြီးသခုံးမအောင်နဲ့။ကြီးကန်းမှာအော်ဟဲ့ကဖြက်ဖြက်လူနေတော်ကြီး။တကူလုံးအမွှေးမြပြောင်းသွားတော့အခါစားခြင်းငယ်တီမုံများကိုဖျော်ပြီးကြီးကန်းတကူလုံးကိုတုတ်လိမ့်နေတယ်။ကြီးကန်းမှာအမွှေးနှုတ်ခံရ၍ရေပြားများပေါက်ပြဲနေရသည့်အထက်ငယ်တီမုံစားကြည်တို့ပြအလူခံလိုက်ရသည်ပြည့်ဖြက်ဖြက်လူပြီးကြီးစွာသောဒုက္ခကိုခံစားနေရတော့တယ်ကဲမှတ်ပြီလားကြောက်ပါပြီဗျနောက်ခိုးစားအောင်မလားမခိုးတော့ပါဘူးဗျစဖို့မှုလဲလှောင်ရင်တည်းထဲ့ပြီးနေပူပူနဲ့ထောက်တာလေတဲ့ကဲနေပူပူမှာခဏအိတ်လိုက်အောင်ညနေဆောင်တော့ဖျားလောက်ခုံမင်းလဲအစာစာရမှပြန်လာပြီးကြီးကန်းကိုရှာဖွေလေရစဖို့ဆောင်ပြင်ပတ်နိုင်လှောင်ရင်တွင်းမှာကြီးကိုတွေ့လေတဲ့ဖျားလောင်းလေလှောင်ရင်တွင်းမှာကြီးကိုတွေ့လေတော့ကြီးကိုဆုံးမလို့တော့ကြောင့်ခနဲ့လေအိုးဦးဆုံးဖောက်လေးနဲ့လှပါတော့ဗျိုင်းလေးပါလားအတင်ခုံမင်းကျွန်ုပ်ကိုမလှောင်ပါနဲ့ကျွန်ုပ်ဟာတင့်ရဲ့မိတ်ဆွေကြီးဖြစ်တယ်ကျွန်ုပ်သိပါတယ်လေဒါကြောင့်မနှက်ကတင့်ကိုကျွန်ုပ်သတိပေးသွားတယ်မဟုတ်လားဟုတ်ပါတယ်ခုံမင်းငါ့ကြီးလှက်ပေါ်လော်လီတဲ့အစာကိုတတ်မှတ်မှုတွေကြောင့်စဖို့မှုကငါ့အမွှေးတွေအစိမ့်လိုက်နှုတ်မရုပ်ရည်စားခြင်းတို့နဲ့ပြီးတော့အခုလိုလှောင်ရင်းနဲ့နေပူပူထဲမှာတဏီကိုပြစ်ထားပါတယ်
အစာလည်းမကျွေးရေလည်းမတိုင်ဓာရီဟာလောဘမထိန်နိုင်လို့ဖြစ်ရတာပါတင့်စကားကိုနားမထောင်လို့ဖြစ်ရတာပါအိုးတင့်ယခုကံကောင်းလို့အသက်ရှင်ပြီမယ်ယခုကဲ့သို့ဒုက္ခတွေကိုတွေ့ရအောင်မှာပါပဲဘာကြောက်လဲဆိုတော့တင့်ဤလက်ပေါ်လှော်လီပြီးလောဘကြီးတဲ့ပင်ကိုစရက်ကတင့်ကိုဒုက္ခပေးနေပါလိမ့်မယ်အမှန်တကယ်တော့ငှက်ဆိုတာလူတို့အသုံးဆောင်ကိုမသုံးဆောင်တိုက်ဘူးငါလည်းဤရက်မှာမနေတော့ပါဘူးဖျားလောက်ခုမင်းလေဤရက်မှာအချားရက်ကိုပြောင်းရွှေ့သွားတော့တယ်ကြီးကမှသူ့ဤအပြစ်ကိုခံရင်တညလုံးလှောင်ရင်ထဲနိုင်နေရနေတယ်မနက်မိုးလင်းဈေးသွားခါနီးမှာစဖို့မှုလေကြီးကန်းကိုတရိယာ၍လှောင်ရင်တကားကိုဖွင့်ပေးလိုက်ရာကြီးကန်းမှာတိတ်နေချလီတော့သည်အိုးသူတည်သွားပါရော့လားငါမိသွားတယ်လောကတွင်ရသမျှနဲ့မတေးနိုင်မယောင်ရဲပါကတက်မှတ်မှုအာယုံနောက်ကိုလိုက်ရင်အသက်ပင်ဆုံးရှုံးရနိုင်ကြောင်းသင်ခန်းစာများကိုပေးပါတယ်